topic number 4အနေနဲ့ creating your emergency fund emergency fund ဆိုတာအရေးပေါ်ကြုံလာရင်အသုံးပြုဖို့ငွေကိုပြောတာအဲ့လိုဘယ်လိုနေရာတွေမှာလဲဆိုလို့ရှိရင်ဥပမာမမျှော်မှန်းထားတဲ့ကားပြင်စည်းရိတ်တို့မမျှော်မှန်းမဲ့နဲ့စိတ်ုံတက်လိုက်ရတယ်ဒါမှမဟုတ်ဆေးကန်းပြလိုက်ရတယ်ဆေးစစ်လိုက်ရတယ်ကျန်းမာရေးစည်းရိတ်တွေဒါမှမဟုတ်လည်းပြင်ပအခြေအနေတစ်ခုခုကြောင့်အလုတ်ကနားလိုက်ရတာပဲဖြစ်ဖြစ်အလုတ်ထွက်လိုက်ရတာပဲဖြစ်ဖြစ်ဒီလိုမျိုးဆိုလို့ရှိရင်ဝင်ငွေရုတ်တရက်ရပ်တန့်သွားနိုင်တဲ့အခြေအနေမျိုးတွေအဲ့ဒါတွေအတွက် emergency fund ဆိုတာထားတင်ပါတယ်ဒါဆိုရင်နောက်ထပ်မေးခွန်းတစ်ခုထပ်ပေါ်လာတာဘာလဲဆိုလို့ရှိရင် okay ဘယ်လောက်ထားရမှာလဲ rule of thumb အနေနဲ့ဆိုလို့ရှိရင်အကယ်၍ကိုယ်မှာဝင်ငွေလမ်းကြောင်းတစ်ခုပဲရှိတဲ့သူတွေဆိုလို့ရှိရင်6လကနေ9လစာအသုံးစရိတ်နဲ့ညီမျှတဲ့ငွေပမာဏကိုထားသင့်တယ်ဒီနေရာမှာပြောတဲ့စကား6လနေ9လစာအသုံးစရိတ်လို့ပြောတာเนาะအသုံးစရိတ်ဆိုတဲ့နေရာမှာမိမိသားစုနဲ့ဆက်လက်ရှင်သန်မှုအတွက်မဖြစ်မနေလိုအပ်တဲ့အခြေခံစားဖို့နေရေးကိုပြောတာဖြစ်တယ်အကယ်၍ကိုဝင်ငွေလမ်းကြောင်းတစ်ခုပဲရှိတဲ့သူဆိုလို့ရှိရင်ဒါဝင်ငွေလမ်းကြောင်းတစ်ခုပဲရှိတဲ့သူဆိုတာကိုပိုင်စီးပွားရေးလေးတစ်နိုင်တစ်ပိုင်လုပ်တဲ့သူတွေပါမယ်ဒါမှမဟုတ်ရုံးဝန်ထမ်းကုမ္ပဏီဝန်ထမ်းတွေပါမယ်ဒီလိုမျိုးတွေကိုပြောတာအဲ့တော့ဝင်ငွေလမ်းကြောင်းကတစ်ခုတည်းရှိတဲ့သူဆိုတာနည်းနည်း risk နည်းနည်းများတယ်ဘာကြောင့်လဲဆိုတော့အခုနပြောတဲ့မမျှော်မှန်းနိုင်တဲ့ကိစ္စရက်တွေဟာတစ်ခုမဟုတ်တစ်ခုဖြစ်လာလို့เนาะအခုနပြောတဲ့အလုပ်ပြုတ်သွားနိုင်တယ်ဝင်ငွေလမ်းကြောင်းတွေရပ်သွားမယ်ဆိုရင်သူ့ရဲ့ဝင်ငွေလည်းရပ်သွားပြီဒါကြောင့်တစ်လအသုံးစရိတ်ကိုတွက်ပြီးရင်6နဲ့မြောက်ဒါမှမဟုတ်ပို့ပြီးသေးကြတယ်ဆို9နဲ့မြောက်ဒါဆိုလို့ရှိရင်6လစာသို့မဟုတ်9လစာရမယ်အဲ့ဒီပမာဏဟာသူ့ရဲ့ emergency fund အနေနဲ့ထားလို့ရတယ်အကယ်၍ကိုကဝင်ငွေလမ်းကြောင်းတစ်ခုထပ်ပို့ပြီးရှိတဲ့သူနှစ်ခုသုံးခုရှိတဲ့သူဆိုလို့ရှိရင် emergency fund ဒီ3လစာအသုံးစရိတ်နဲ့ညီမျှတဲ့ငွေပမာဏလောက်ထိကို short ချပြီးထားလို့ရတယ်ဒီနေရာမှာတစ်ခုထပ်ပြီးတော့ဖြည့်ဆွတ်ပြီးပြောချင်တာ emergency fund မရှိဘူးဆိုလို့ရှိရင်အခုကစပြီးငွေစစုပါငွေစုပြီးတော့ emergency fund ကိုရအောင်ထားပါအကယ်၍ emergency fund ကိုလည်းပြည့်မီသွားပြီဆိုလို့ရှိရင်ငွေထပ်မစုပါနဲ့ဒီစာကြောင်းဒီဒါကျွန်တော်ရဲ့တကူရေ personal opinion ဖြစ်ပါတယ်ဒါကျွန်တော်ထင်တာတော့ကမ္ဘာပေါ်မှာဒီအကြီးမားဆုံးဂျင်းပေါ့နော်အကြီးမားဆုံးဂျင်းကဘာလဲဆိုလို့ရှိရင်ငွေစုခိုင်းတာပါကျွန်တော်တို့စုရမယ့်အရာဒီအချိန်နဲ့အမျှတန်မိုးတက်တဲ့အရာသာစုတဲ့နဲ့အချိန်နဲ့အမျှတန်မိုးကျနေမဲ့အရာကိုမစုသင့်ဘူးလို့ကျွန်တော်ထင်တယ်အချိန်နဲ့အမျှတန်မိုးတက်တဲ့အရာတွေဆိုတာ appreciating asset အချိန်ကြာလာတာနဲ့အမျှသူ့ရဲ့တန်မိုးကတက်လာတာဟာဒါ appreciating asset လို့ခေါ်တယ်ပတ်စံငွေကြေးဆိုတာအချိန်နဲ့အမျှတန်မိုးကျနေတဲ့အရာဖြစ်တယ်အဲ့ဒီတော့ကြောင့်အဲ့ဒါကိုမစုသင့်ဘူးလို့ကျွန်တော်ထင်တယ်အဲ့တော့လိုရည်တို့ရှင်းပြောရမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ emergency fund ကတလို့ကိုယ့်ရဲ့တစ်လအသုံးစရိတ်ရဲ့6လနဲ့9လရှိမယ်အဲ့ဒီလောက်အထိတော့မရှိဘူးဆိုလို့ရှိရင်ငွေစုထားတဲ့နဲ့ okay 6လနဲ့9လစာအထိပြည့်သွားပြီဆိုလို့ရှိရင်ငွေစုမဲ့အစားအခုနပြောတဲ့ appreciating asset တွေမှာကျွန်တော်တို့စုလို့ရတယ်